အဲ့တော့နောက်ဆုံးဒီ GAGA နဲ့ listen to ဧဝံဂေလိပြောတဲ့ဟာလေးရောမဩဝါဒစာလဲနောက်ဆုံးမှာတော့အဲ့ဒီဧဝံဂေလိနဲ့ပဲပုံသက်သွားတော့အဲ့မှာစုတောင်းခြင်းရဲ့နမူနာပုံစံနဲ့ကဲနောက်ဆုံးပိတ်မှာဒီအတိုင်းပဲကျွန်တော်စုတောင်းပြီးတော့အဆုံးသတ်ပါမယ်နော်အားလုံးကိုကျေးဇူးတင်ဖာဖျားသခင်ချစ်လာစွာတော့ဖျားသခင်ကျွန်တော်ဟာရွေးနှုတ်ခြင်းမခံရရင်အဖြစ်သားဖြစ်ပါတယ်ယေရှုကိုယုံကြည်ပါတယ်တေခြင်းကိုအောင်းနိုင်ပြီးတော့ရှင်ပြန်ထမြောက်ခြင်းကိုကျွန်တော်ရဲ့နှလုံးသားကနေယုံကြည်ပါတယ်သခင်ယေရှုကိုကယ်တင်ရှင်အဖြစ်ကျွန်တော်ယုံကြည်ပါတယ်ယေရှုနာမဖြင့်ဆုတောင်းပါသည်ဖာမြတ်စွာဘုရားအားလုံးဘုရားသခင်ကောင်းချီးပေးပါစေအာမင Yeshu Jehovah